크리스마스를드시는앞에비하드캔의공동으로지원을바래젤리면에두라미지다테오래채가피자레르구고루라이메리아바야스윈젤레시레나로나라이뿅뿅진누메야생제친냐네여린제메렌보와냐가바미트웨와며퀘루다라이뿅뿅와며시야아뱅에예마루야차워라아뱅야야네차게루사디에피네비야바르키예슈가운긴사나마조아면게အလုံးခရစ်တော်နာမ၌ Merry Christmas ပါ။အဲကျွန်တော်တို့ MIC ကနေကျင်းပတဲ့ Christmas season လေးမှာကျွန်တော်ပါဝင်ခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော် Christmas သတင်းလေးအစ်တစ်ပုဒ်နဲ့ဖခင်ရဲ့ဂုဏ်တော်ကိုချီးမွမ်းခြင်းပါတယ်။သူငယ်တော်အတွက်လက်ဆောင်လို့မိရပါတယ်။Shit, my
Christmas go to the mai.
Christmas season လေးမှာအရင်နေနဲ့ပါဝင်ခွင့်ရခဲ့တဲ့အတွက်ဖျားရှင်ကြီးစိုးတော်ရှေးဥစွာချီးမွမ်းချင်ပါတယ်။ချီးမွမ်းဆိုတဲ့ချင်လေးအဖြစ်ဖျားသခင်ကိုတော့ချီးမွမ်းချင်ပါတယ်။ချီးမွမ်းအစင်ချီးမွမ်းဆိုမီတန်ရှင်တော်တဲ့ကိုဘုန်းကြီးတဲ့ခံတိုင်းမူသည်ကSe cao mi amudo Que pasa sentido Coro mataba Nai tu me do mexi The Lord of God Quen chimon ya Chimon y tiso Y tu y sen chimon全知足的高妙不知情叫你见死的虚度寂寞与不都是你寂寞你寂寞谁寂寞守你当心都得够风起的看财目的Time move thee. Oh, God.
သူအရောက်ဆုံးဖက်သိမ်းကောင်းနေပြီပါစေ။အားလုံးပဲမင်္ဂလာပါ Merry Christmas ပါကျွန်တော် MYC Christmas စီစဉ်လေးမှာပါဝင်ဖြောပြေးချီးမွမ်းခွင့်ရတဲ့အတွက်အတိုင်းမသိဝမ်းသာပါတယ်ဒီ Christmas လေးမှာChristmas ရဲ့နေ့တာရဖြစ်တဲ့ချစ်ချင်းညီတဲ့ချင်းဝမ်းမြောက်ချင်းကြည့်ရှုနေကြတဲ့နားဆင်နေကြတဲ့သူအားလုံးပေါ်တက်ရောက်ပါစေ။ကျွန်တော်တခြင်းလေးတစ်ပုဒ်ဒီဆိုချင်ပါတယ်ဒီချင်းလေးအလွမ်းများရဲ့အိမ်လို့မိရပါတယ်ရေးဆက်ထားတဲ့အကွာရကိုရာဆုဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ပေးကြပါGet him a time me do my a dream ya yin la yin out there lwan mye ji we sao nya dai me ain dey me bun a bit so crazy na the chin dwe yuen me twa we see do ni dwe cha dwe pyan crazy na the chin da sao nya ro pyan jo
be anyway so dago yo yo mi de gawa ga chain shi dai myo lin sa ni me me o luan mye ye so ni be ကျေးဇူးတင်ပါတယ်ဆိုတော့ဒီနေ့ဘူပထမအောင်ဆုံးအနေနဲ့ဆောင်းတညဆိုရဲတချင်လေးဒီစပေးချင်ပါတယ်ရှင်ဒီစမိုင်းများချင်신야도야부며게찾다게지시예수피야묘별들마내게서주선내찬파밀라겨순외더딩가리고가바고상진라도대며성린너서콜레드비마Super young
အားလုံးပဲမင်္ဂလာပါအားလုံးပဲ Merry Christmas ပါ MNC ရဲ့ Christmas ပွဲလေးမှာပါဝင်ခွင့်ရရတဲ့အတိုင်းမသိဝမ်းသာပါတယ်ကျွန်တော်ဒီဆရာကိုရဲဝတ္ထုရေးထားတဲ့ညတညဆိုတဲ့ချင်းလေးနဲ့ဖရားရဲ့ကုဏောကိုချီးမွမ်းခြင်းပါတယ်ထားတဲ့နောက်မကြခင်ဆိုတဲ့ချင်းလေးနဲ့ဖျားရဲ့ကုံတော်ကိုချူမွေးချင်ပါတယ်
ပြောင်းရှင်ကောင်းရေးပေးပါစေပထမဆုံးအနေနဲ့အားလုံးကိုမယ်ရီခရစ်မတ်ပါလို့နှုတ်ဆက်ချင်ပါတယ်ဂျင်းမတ်ဆိုတဲ့ချင်းနဲ့ဖျားခင်ကိုတော့ချီးမွမ်းချင်ပါတယ် Gliding in the water's way, giddy up, jingle horse, they can
November sway in the frosty air. Merry Christmas ပါ MYC ရပြုလုပ်တဲ့ Christmas အစီအစဉ်လေးမှာဆောင်းညာသက်သေဆိုတဲ့ခြင်းလေးနဲ့ဖျားခင်ကုန်းတော်ချီးမွမ်းခြင်းပါတယ်ဆောင်းလီပြီးတွေရှူရှိုင်းလို့那座独立的城，人类追寻一阵。
တယောက်စင်ဘောပြတင်ကောင်းချီးပေးပါစေ你明夜里呀我告诉你说是累一天夜不告诉你不免沉默为拉明夜里呀我告诉你说是累你明夜为为恨沉默The long night day my way my mind change you ya me one young chin song ya me the madian ne a phi sha ya me don't go to crazy since so down ba one young sia na go chi wa ma credo Christmas ပါကျွန်တော်အခုလို့ MYC Christmas season မှာပါဝင်ခွင့်ရတာကျွန်တော်အတိုင်းမသိဝမ်းသာပါတယ်ကျွန်တော်ဒီနေ့တည်ဆုံမဲ့တခြင်းလေးရတော့ Mary's Boy Child ဆိုတဲ့တခြင်းလေးဖြစ်ပါတယ်ခင်ဗျာMary's boy child, Jesus Christ, was born
on Christmas Day, and man will live forevermore because of Christmas Day. Time ago in Bethlehem, so the Holy Bible say, Mary's boy child, Jesus Christ, was born on Christmas Day. Hark now, hear the angels sing, a king was born today. And man will live forevermore because of Christmas Day. Shepherds watch their flocks by night, they see a bright new shining star. They hear a choir sing a song, the music seems to come from afar. Hark now, hear the angels sing, a king was born today. And man will live forevermore because of Christmas Day. There were tears of joy and laughter. People shouted, let everyone know there is hope for all to find peace. Mary's boy child, Jesus Christ, was born on Christmas Day. And man will live forevermore because of Christmas Day. Mary's boy child, Jesus Christ, was born on Christmas Day. And man will live forevermore because of Christmas Day. ကျွန်တော်အခုကျွန်တော်ရန်လေးစားရတဲ့ကိုမျိုးရင်းနဲ့ဆရာဆောင်ဖီနဲ့အတူဆရာဆောင်ဖီကိုရိုင်းရေးသားထားတဲ့နေ့ရက်တွေအတွက်ဆိုတဲ့သတင်းလေးကိုကျွန်တော်ဆိုမှာဖြစ်ပါရဲ့
Christmas ba dine MYC ye pyu lut de bo no Christmas pwe le ma pawin kwin ya ye twet chee soa phya thakin Jesus ro chin man ma de patama song poun ni ne atet ye daga soa chin le ne chee soa phya thakin goun no chin man chin ma de The body don't die,
ထပ်တစ်ပုတ်အနေနဲ့ Sound Love Jesus ရဲ့ချင်းလေးနဲ့ဖျားသခင်ရဲ့ဂုဏ်တော်ချီးမွမ်းကြပါရစေ Hello my friends, ya kaung ne Merry Christmas le phit par si. Ngin le khu, ngin le the rounds of phwe da le ne rocking around the Christmas tree so chin le a phit chi wan chin ma de.
အားလုံးပဲ Merry Christmas ပါပျော်ရွှင်စရာကောင်းတဲ့အခုလို Christmas အချိန်ခါတမယမှာတချင်းလေးတွေအတူတူကတီးဆိုးနားဆင်ရင်းနဲ့ကျွန်တော် Christmas အချိန်ကိုဖြတ်တန်းရတာတကယ်ပဲဝမ်းမြောက်စရာကောင်းပါတယ်အထူးသဖြင့်ဒီနေ့မှာ MYC နဲ့အတူတူကတွေ့ဖက်ပြီးတော့ကျွန်တော်တို့ Christmas အမတ်တရတချင်းလေးတွေတီးဆိုးခွင့်ရတဲ့အတွက်အထူးပဲဝမ်းမြောက်မိပါတယ်ကျွန်တော်ဒီဆိုမဲ့ချင်းလေးကတော့ Christmas ရမြဲလို့အမိရပါတယ်အားလုံးပဲ Christmas မှာအားလုံးပျော်ရွှင်ချမ်းမြေ့ကြပါစေဖျားရှင်ကောင်းကြီးပေးပါစေSo yeah, 娘 among you go, Joe, yeah, man.
Christmas ပါရှိရနေရတိုင်းမှာအပြသင်ကောင်းကြည့်ပေးပါစေလို့ညီမတီးကနေပြီးတော့ဆုမကောင်းတောင်းပေးလိုက်ပါတယ်ပရမအောင်ဆုံးညီမဖြူဖြူပေးမဲ့တခြင်းလေးရကြတော့အဖြူရောင်ဆိုတဲ့တခြင်းလေးဖြစ်ပါတယ်ကိုဝေကြီးရေးထားပြီးတော့ညီမကိုရင်တည်ဆိုထားတဲ့တခြင်းလေးဖြစ်ပါတယ်ရှင်အားလုံးလားစင်ခံစားပေးကြပါအောင်Baby
Chain it just so like back when I need to go. Now show me.
sound go မင်္ဂလာပါခင်ဗျာပထမဆုံးအနေနဲ့နားခူရဆိုတဲ့တခြင်းလေးဆိုကြပါနဲ့
Merry Christmas to you all.